Hello, baby, ก็ล่ะ ครับ. ကျွန်တော်ဒီကွန်ပျူတာအခြေခံတင်ကန်းစာမှာတနေ့တင်ကြားပေးမှာကတော့ကျွန်တော်ရဲ့ကွန်ပျူတာကိုသူများအသုံးပြုလို့မရအောင်ပတ်စဝတ်ဘယ်လိုခတ်မလဲ။ပြီးကျွန်တော်ပတ်စဝတ်ခတ်ထားတဲ့ပတ်စဝတ်တွေကိုပတ်စဝတ်မခတ်ချင်တော့ဘူးဆိုရင်ပတ်စဝတ်တွေဘယ်လိုပြန်ဖြတ်မလဲပဲเนาะ။အားရကြောင်းတင်ကြားပေးမှာဖြစ်ပါတယ်။အဲဒါကျွန်တော်ဒီပတ်စဝတ်ခတ်နီးပေါ့နော်ပတ်စဝတ်ခတ်နီးဝင်တာပတ
င်းရင်ဆိုရင် club လေးတစ်ခုပဲမြင်သိရမှာဖြစ်ပါတယ်။အကယ်၍ password ခတ်လိုက်ပြီဆိုရင်အဲ့ဆိုင်းရင်နေရာမှာ password ထည့်ဖို့အတွက် box လေးကြမှာဖြစ်ပါတယ်။အဲ့ဒီမှာ password ထည့်ပြီးမှမှန်ကန်မှသာကွန်ပျူတာထဲကိုဝင်ရောက်ခွင့်ရမှာဖြစ်ပါတယ်။အဲ့တော့ဒီလို password ခတ်နေ password ဖြတ်နေကိုပြစ်လို့ခွင့်ရတဲ့အတွက်ကျွန်တော် control panel ကိုအသုံးပြရမယ်။ control panel ထဲက user account ဆိုတဲ့စတင်လေးကိုအသုံးပြရမှာဖြစ်ပါတယ်။အဲ့တော့လက်တွေ့လုပ်ကြည့်ရအောင်။ window ကအဲ့ဒါလေးကိုဖြတ်လိုက်တာပေါ့နော် window r control button ပြွင့်မယ်အဲ့ပါ user account ဆိုတာရှိတယ်သူ့ကိုလိုက်ပြီး user account ဆိုတာရှိတယ် user account ကိုထပ်လိုက်ထပ်လိုက်ပြီးသားပြီးဆိုရင်ကျွန်တော်တို့က password ခတ်မှာဖြစ်တဲ့အတွက်အဲ make change to my account in this pc ဆိုတာရှိရဲ့အဲ့ပါ click ပါ click ပြီးသားပြီးကျွန်တော်တို့က computer ကို password ခတ်မှာဖြစ်တဲ့အတွက်ဒီဘက်မှာ sign in option ဆိုတာရှိရဲ့သူ့တစ်ချက် click လိုက်ပါsign option sign option လို့ရေးပြီးသားရယ်ဆိုတော့ password ခတ်ဖို့အတွက်အများကြီးရှိရယ်အဲ့ဒီထက်မှကျွန်တော် password ဆိုတာလေးယူမယ် password ဆိုတာလေးယူရေးပြီးသားရယ် ADDS ဆိုတဲ့ club လေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ password တိုက်ထည့်ရမယ် password ကိုလွယ်ကူအောင်ကျွန်တော်က123456လို့ရေးလိုက်မယ်ဒီမျိုးလုံးလေးကိုနှိပ်ပြီးမှကြည့်လို့ရတယ်123456အာကျွန်တော် password မေ့သွားခဲ့ရင်မှတ်မိတော့ဟင့်လေးရမယ် BETWBETRIP0&7 လို့ရေးလိုက်မယ်ပြီးရင် next ကိုနှိပ်မယ်ပြီးရင် finish ကိုနှိပ်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ computer ကြီးကို password ခတ်ပြီးဖြစ်ပါတယ်အဲ့တော့ကျွန်တော် window and နဲ့ကျွန်တော် computer ကို lock ခတ်လိုက်မယ်နော်ပြီးတော့ computer screen ကိုပိတ်လိုက်မယ်အဲ့ခုနလိုကျွန်တော်တို့ password ခတ်လိုက်ပြီဆိုရင်ကျွန်တော် login ဝင်တဲ့နေရာမှာ password ပေါက်မြင်မယ်အဲ့မှာ1 password အမှန်ထည့်ပါရမယ်1 2 3 4 5 6လို့ကြီးနေပြီးတော့အဲ့မှာမျက်လုံးလေးကိုနှိပ်ပြီးမှ password မှန်လားမလား6စီတန်ဒီများလေးကိုနှိပ်လိုက်အဲ့လိုနေရာဖြစ်ကျွန်တော်တို့ရဲ့ဒီ pass computer ထဲကိုဝင်ရောက်အသုံးပြုလိုက်မှာဖြစ်ပါတယ်ခုနလိုကျွန်တော်တို့ password ခတ်လိုက်ပြီဆိုရင်ကျွန်တော် login ဝင်တဲ့နေရာမှာ password ပေါက်မြင်မယ်အဲ့မှာ1 password အမှန်ထည့်ပါရမယ် 1 2 3 4 5 6လို့ရေးရေးပြီးတော့အဲ့မှာမျက်လုံးလေးကိုနှိပ်ပြီးမှ password မှန်လားမလား6စီတန်ဒီများလေးကိုနှိပ်လိုက်အဲ့လိုနေရာအဖြစ်ကျွန်တော်တို့ရဲ့ဒီ pass computer ထဲကိုဝင်ရောက်အသုံးပြုလိုက်မှာဖြစ်ပါတယ် password ထည့်ပြီးမှာ password ထည့်ပြီးဆိုတော့ဒီခါကျ password ဘယ်လိုပြန်ဖြတ်မလဲပေါ့နော် password ဖြတ်နေရတယ်အတူတူပဲ window r control panel ကိုခွင့်ပြန်ပြီးတော့ကျွန်တော် user account နဲ့နှိပ်ပြီးတော့ user account နဲ့ကျွန်တော်လက်ရှိအခုဒီမှာ password protected ဆိုတာတွေ့ရတယ်အဲ password protected ကိုဖြုတ်ချင်တာဖြစ်တဲ့အတွက် make change to my account in this pc ကိုနှိပ်မယ်နှိပ်ပြီးတော့ sign option ကိုပြန်နှိပ်မယ် sign option ကနေဒီမှာ password ဆိုတာကိုနှိပ်မယ် password ဆိုတာနှိပ်ပြီးတော့ဒီမှာကျွန်တော် change ဆိုတာကိုနှိပ်မယ်နှိပ်တော့ current password ထည့်ရမယ်123456ပြီးကြရင် next ကိုနှိပ်ဒီကကျဘာ password မှမထည့်နဲ့ဘာမှမထည့်ပဲနဲ့next ကိုနှိပ်ပြီး finish ကိုနှိပ်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီအဲကွန်ပျူတာအကောင့်က password ဖြုတ်လိုက်ပြီးဖြစ်ပါတယ်ဒီမှာကျွန်တော်တို့အောက်မှာ password protected ဆိုတာပျောက်သွားပြီပေါ့နော်အဲ့တော့ဒီ video ဒီကန်းဆိုတာဒီလောက်ပါပဲ password ခတ်နေနဲ့ password ဖြတ်နေပဲဖြစ်ပါတယ်